မဲကိုကြိုက်ရင်ကြိုက်တဲ့လောက်သုံးစင်လေးစင်ချုပ်လို့ရတယ်ကိုကြိုက်တဲ့ပိတ်စနဲ့အယောင်ကလေးတွေဆက်ပြီးတော့လည်းဖြောင်းလေးတွေချုပ်လို့ရတဲ့အပွင့်လေးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုလေးချုပ်ကြည့်လို့ရပါတယ်အဆုံးကိုယ့်ရဲ့ခါတန်ဖိုးသိရမယ်ကိုယ့်ရဲ့ခါတန်ဖိုးက W W W သိရမယ်အဲ W မှာ W by 4အဲ့တန်ဖိုးလေးတွက်ပေးရမယ်နော် W by 4တန်ဖိုးလေးတွက်ပေးရမယ်ပြီးရင် L L က lunch ကိုလိုချင်တဲ့အရှိပေါ့နော်ကိုလိုချင်တဲ့အရှိအဲ့ဒါလေးတွက်ပေးရမယ်ကိုဘလောက်လိုချင်လဲကိုအရှိအအတူပဲယူမလားအရှိပဲယူမလားအဲ့ပုံမှာမူတည်ပြီးတော့ဟိုတိုင်းထားရမယ်နော်ကိုရဲ့ကိုတိုင်းတိုင်းပြီးထားပါမယ်ပြီးရင်ကိုရဲ့ညာဘက်ကနေပြီးတော့ဒီညာဘက်နော်ပတန်စာရဲ့ညာဘက်ကနေပြီးတော့မြင်းတစ်ချောင်းဆွဲမယ်ပြီးရင်အပေါ်ဘက်ကိုလည်းဒါဘလောက်အကွာဝေးလဲ3ဆိုလဲ3 5ဆိုလဲ5ပေါ့နော်အပေါ်ကနေအောက်ကိုအဲ့ဒါလေးခြာပြီးတော့မြင်းတစ်ချောင်းလေးပိတ်ပေးထားမယ်နော်ပြီးရင်ကိုရဲ့ W by 4တန်ဖိုး W by 4တန်ဖိုးကဒီအပေါ်မှာမှတ်မယ်နော် W by 4တန်ဖိုးမှတ်မယ်ဆိုတော့ဒီဟာပြန်အသေးလေးနဲ့ပဲဆွဲနိုင်မယ်ဒီဟာဆက်ရှိတတမဆက်ရှိတတမငါနော်ဒါခါတန်ဖိုးလေးတွက်လိုက်မယ်ဆက်ရှိတတမငါဒါ W by 4 W by 4တန်ဖိုးလေးပြီးတော့မှဒါကဒီကနေပြီးတော့ဒီထီကိုကိုလိုချင်တဲ့အရှိပေါ့နော်ကိုလိုချင်တဲ့အရှိဘယ်လောက်ရှိမလဲအတူလိုချင်တာအရှိလိုချင်တာဒါကတော့ကိုအပေါ်ပဲမူတည်ရနော်ကိုကြိုက်တဲ့လောက်အရှိပေါ့အဲဆိုရင်မိကဘယ်လောက်ထားမလဲဆိုတော့60ထားလိုက်မယ်နော်60အတေးထားလိုက်မယ်ပြီးရင်ဒီကနေဒီထီကိုလည်းထောက်စေမလိုက်မယ်ဟုတ်တယ်ထောက်စေလေးမလိုက်မယ်ပြင်းလေးရွှေလေးတစ်ချောင်းလေးဆွဲလိုက်မယ်နော်ဒါဆိုရင်ဒါက air lunch ကိုလိုချင်တဲ့အရှိပေါ့နော်ဟုတ်ကဲ့ကိုလိုချင်တဲ့အရှိပုံမှာမိကဒါကိုစွမ်းနာလိုမျိုး၃ပုံပဲယူမှာ၃ခုပဲယူမှာ၃ခုပဲယူมาဆိုတော့ဘယ်လောက်ပုံမလဲဆိုတော့ဒီကိုရဲ့အရှိကို၅ပုံပုံမယ်เนาะကိုရဲ့အရှိကို၅ပုံပုံမယ် L by 5ပေါ့ L by 5ကို၅ပုံပုံမယ်ဆက်စဲအစား၅ဆိုတော့၅ဆိုတော့စနစ်เนาะစနစ်၅ခုရှိမယ်네또그나노아선다5번뭐에노고예아시오5번봄나응아노1 2 3 4 5နော်ကိုရဲ့ကိုရှိရဲ့ကိုလိုချင်တဲ့အရှိကို၅ပုံပုံလိုက်တယ်၅ပုံပုံပြီးတော့မှဒီ၅ပုံပုံရဲ့ဒီအောက်ကနော်အောက်ဆုံးကနေစမယ်နော်ဒီအောက်ဆုံးရဲ့ကိုလိုချင်တဲ့အောက်ဆုံးအကြားနေပြီးတော့ဒီ၂ပုံမြောက်မှာမြင်းတစ်ချောင်းဆွဲမယ마우스어가아봉사서야너어가아봉사서야나봉봉매나봉예나봉마민쉐다장쇠매너나봉예나봉마민쉐다장쇠매니다장쇠비예디니마가니예아봉니고마더워워라이매더워워라이비요마다고똥봉봉라이매더워예똥봉봉라이매아마민쉐다장타쇠매너3ပုံပုံလိုက်တော့မှ3ပုံရဲ့2ပုံမြောက်မှာမြင်းရွှေတစ်ချောင်းထပ်ဆွဲမယ်။နော်အ
အဆိုရင်ပထမအဆင်ဒုတိယအဆင်တတိယအဆင်ရသွားပြီ။ဘူးလေးဦးမှာတဝဝထားတဲ့တံမိုးက14.5 ကိုဒီဘက်မှာလည်းပြန်ထုတ်မယ်14.5 14.5 ပြန်ထုတ်မယ်နော်။အဲဒါဆိုရင်နောက်တစ်ပုံရသွားပြီ။နော်။ဒါကဒီတံပိုးလေးကိုတဝဝလိုက်တာ။တဝဝလိုက်တဲ့တံမိုးကိုဒီဘက်မှာအပြင်မှာပြန်ထုတ်မယ်။နော်။ပြန်ထုတ်ပြီးရင်အဲဆိုရင်နောက်ဆုံးတစ်ပုံပဲကျန်တော့တယ်။အဲတော့ဒါလို့ပြန်တိုင်းမယ်။ဒါကဒီမှာပေါ့50 53ရှိတယ်။53ကို53ကိုတဝဝမယ်။တဝဝက21.5ရတယ်။21.5ဒီဘက်မှာလည်း21.5နော်21.5လေးဆွဲရမယ်ဒီလိုလေးနော်အဲ့ဆိုရင်တဲ့နေတော့တော့မောင်ရပါလေနော်တုံးပုံရတော့တော့မှာအဲ့တုံးပုံကိုဘလို့ပိတ်ဆညက်မှာလဲဆိုတော့ဒီလိုခောက်ရက်ကလေးညက်မယ်ခောက်ရက်ကလေးညက်မယ်အဲ့တော့အဲ့ဒီလိုခောက်ညက်မယ်နော်ဒါလေးဖြတ်လိုက်တော့မယ်နော်အဲ့ဆိုရင်ဒီလိုလေးရပါပြီနော်တစ်ပုံနှစ်ပုံသုံးပုံအဲ့ဒီလိုပိတ်ဆပုံမှာခောက်ပြီးတော့ညက်ရမယ်နော်ညက်ပြီးရင်ဒီနားမှာဒီအမကင်လေးမှတ်ပေးထားမယ်။ဒါဟိုပေါ့ဒီနားလေးမှာကိုဆုံးတဲ့ဒီနားလေးမှာမကင်လေးမှတ်ပေးခဲ့မယ်။ဆွဲတုံးလေးလုပ်မယ်နော်။ဒါဆိုရင်ဒီပတ်တန်လေးရတော့ပါပြီ။ဆွဲတုံးလေးလုပ်ပြီးတော့ချုပ်စာလေးချမ်းပြီးပိတ်စာပါညက်ပြီးတော့အကုန်လုံးကိုပူလိုက်အောင်မယ်နော်အပေါ်ကခပတ်တက်ချင်တဲ့တက်နံပါတ်ပြတက်ချင်တဲ့တက်ကိုခပတ်လေးနဲ့ပူလာနော်တရေကျူးခပတ်လေးနဲ့ပူလာပါလေအားလုံးပဲလိုက်လုပ်ပေးကြပါဦးနော်